ဟုတ်ကဲ့ခင်ဗျာပြည်ထောင်စုငြိမ်းချမ်းရေးဖော်ဆောင်ရေးကော်မတီကပြည်ထောင်စုဝန်ကြီးဦးအောင်မင်းရဲ့ပါဝင်ဝန်ကြီးလေးဦးအဖွဲ့နဲ့ပို့အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်ဥက္ကဋ္ဌဘုံမူကြီးခွန်ဥက္ကဦးဆောင်တဲ့အဖွဲ့တို့မတ်လ23ရက်နေ့ကရန်ကုန်မြို့ငြိမ်းချမ်းရေးစင်တာမှာဒုတိယအကြိမ်ပြည်ထောင်စုအဆင့်တွေ့ဆုံဆွေးနွေးပွဲကျင်းပပြုလုပ်နေတာပါနနက်9နိုင်ကနေစတင်ပြီးပြုလုပ်ခဲ့တဲ့ဒီဆွေးနွေးပွဲမှာနှစ်ဖက်တာဝန်ရှိလူကြီးတွေပြန်လည်ဆွေးနွေးခဲ့ကြပါတယ်။ဒီတော့ဒီအစည်းအဝေးနဲ့အပြီးတဲ့နောက်မှာကျွန်တော်တို့ဒီတော့ဒီတစ်ပတ်လုံးနဲ့သက်ဆိုင်တဲ့နိုင်ငံရေးဆွေးနွေးပွဲကြီးကိုလည်းကျွန်တော်ပြောလိုက်ပါတယ်။ဒီနိုင်ငံရေးဆွေးနွေးပွဲကြီးမှာကျွန်တော်တို့ဖွဲ့စည်းနေတဲ့လည်းပါဝင်မှာဖြစ်ပါတယ်။ဘို့ပါလို့လည်းတပ်ပေါင်းစုအခြေခံပေါ်မှာကျွန်တော်တို့ဒီတော့ဒီတစ်ပတ်လုံးနဲ့သက်ဆိုင်တဲ့အတွက်ဒီတော့ဒီကုလုံးရေးခင်းပေါ်မှာကျွန်တော်တို့ကဟုတ်ချက်နေတယ်လို့ပါဝင်ဆွေးနွေးပြီးတော့ပြည်တော်စုခိုင်မာဖြစ်ဖို့ပြည်တော်စုကကာကွယ်နိုင်ဖို့ပြည်တော်စုကိုတော့ပြုလုပ်တဲ့ကိုလုံသားဒီအားလုံးပါပြည်မဖို့ဆက်လို့ပါမှာဖြစ်ပါတယ်အဲ့ဒီဆွေးနွေးပွဲမှာအပြစ်ခတ်ရက်စဲရေး Code of Conduct မူရစေဝါတပ်ဖြတ်ရင်းနဲ့စာထုတ်တင်နိုင်ကဏ္ဍပအုပ်အမျိုးသားလွတ်မြောက်ရေးဖွဲ့ချုပ်ကလက်ရှိပြုလုပ်နေတဲ့စီးပွားရေးလုပ်ငန်းတွေကိုသက်ဆိုင်ရာအစိုးရဌာနတွေနဲ့နှစ်ဖက်သဘောတူလှုပ်ဆောင်ရဆိုတဲ့အချက်တွေပါဝင်အချက်၉ချက်ကိုနှစ်ဖက်သဘောတူလက်မှတ်ရေးထိုးခဲ့ကြတယ်လို့သိရပါတယ်ပြည်ထောင်စုငြိမ်းချမ်းရေးဖော်ဆောင်ရေးကော်မတီအဖွဲ့နဲ့ပအုပ်အမျိုးသားလွတ်မြောက်ရေးဖွဲ့ချုပ်တို့ဟာပြည်ခဲ့တဲ့2022ခုနှစ်ဩဂုတ်လ25ရက်နေ့ကလည်းပထမအကြိမ်အဖြစ်တွေ့ဆုံခဲ့ကြပါသေးတယ်အဲ့ဒီတွေ့ဆုံပွဲမှာလည်းနှစ်ဖက်အပြစ်ခတ်ရက်စဲရေးအတွက်ပဏာမအဖြစ်သဘောတူလက်မှတ်ရေးထိုးခဲ့ကြပြီးဒုတိယအကြိမ်အဖြစ်ပြည်ထောင်စုအဆင့်ဆွေးနွေးပွဲထပ်မံပြုလုပ်ဖို့သဘောတူခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။ဒီအဖွဲ့နဲ့ထပ်မံတဲ့အစိုးရကိုဒီကျုံးနဲ့တူပါတယောက်လာတဲ့ပုဂ္ဂိုလ်များအားလုံးစိတ်ချမ်းသာခြင်း၊ဘဝချမ်းသာခြင်းနဲ့တူပါရင်ထမ်းရေးပေါ့